မင်္ဂလာပါရှင် Rapid Call တင်ဆက်နိုင်ရဲ့အနေနဲ့မြန်မာစံတော်ချိန်ည9:00အချိန်မှာတင်ဆက်ပေးနေတဲ့ Daily News Season ကနေကြိုဆိုလိုက်ပါတယ်ရွေးချယ်တင်ဆက်ပေးမယ့်သတင်းတွေကတော့မြန်မျိုးနယ်ရှိပြည်သူတွေကိုလူသားတိုင်းလှုပ်လာတဲ့အာဏာသိမ်းစစ်အုပ်စုကိုတိုက်ခိုက်ခဲ့တဲ့ဆိုတဲ့သတင်းအာဏာသိမ်းစစ်အုပ်စုကစီဆိုင်မြို့နယ်ထိပကျေးရွာရှိအရတားပြည်သူ5ဦးကိုဖမ်းဆီးထားခဲ့တဲ့ဆိုတဲ့သတင်းကမ်ဘလူတိုင်နယ်မလဲရွာကိုအာဏာသိမ်းစစ်အုပ်စုကမိရှို့ဖျက်ဆီးခဲ့တဲ့ဆိုတဲ့သတင်းစတဲ့သတင်းတွေကိုရွေးချယ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့မြိုင်မြို့နယ်ရှိပြည်သူတွေကိုလူသားတိုင်းလှုပ်လာတဲ့အာဏာသိမ်းစစ်အုပ်စုကိုတိုက်ခိုက်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်မကွေးတိုင်းမြိုင်မြို့နယ်ရှိ PDF စခန်းတစ်ခုနဲ့ကန်တစ်ရွာကိုမိရှို့ဖျက်ဆီးပြီးပြည်သူများကိုဖမ်းဆီးလာတဲ့အာဏာသိမ်းစစ်အုပ်စုကိုမိုင်းဆွဲတိုက်ခိုက်ခြင်းနဲ့ဒရုန်းများဖြင့်တိုက်ခိုက်ခဲ့ကြောင်းမြိုင်ပကဖကမေလ9ရက်ညနေပိုင်းမှာသတင်းထုတ်ပြန်ထားပါတယ်။မေလ10ရက်မနက်9:00ခွဲခန့်မှာအာဏာသိမ်းစစ်အုပ်စုကမြိုင်မြို့နယ်ရှိပြည်သူ့ကာကွယ်ရေးစခန်းတစ်ခုနဲ့ကန်တစ်ရွာကိုဝင်ရောက်စီးနင်းမိရှို့ကပြည်သူ26ဦးကိုဖမ်းဆီးသွားခဲ့ပြီးပြည်သူပိုင်ပစ္စည်းတွေကိုတည်ယူခဲ့တယ်လို့လည်းသိရပါတယ်။မေလ10ရက်နေ့လယ်12:00ခွဲခန့်မှာပြည်သူ့ကာကွယ်ရေးရဲဘော်ကအာဏာသိမ်းစစ်အုပ်စုစစ်ကြောင်းကိုကန်တော်ရွာနဲ့ကန်တစ်ရွာကြားမှာမိုင်းဆွဲတိုက်ခိုက်ခြင်းအပါအဝင်ဒရုန်းဖြင့်ဘုံးသီးအလုံး20ကျဲချခဲ့တယ်လို့လည်းသိရပါဗျ။တိုက်ခိုက်မှုကြောင့်အာဏာသိမ်းစစ်အုပ်စုကပြည်သူပိုင်ပစ္စည်းတွေဖြစ်တဲ့ကားနဲ့စိုက်ကဲအပါအဝင်ပစ္စည်းတွေကိုတည်ယူခြင်းမရှိတော့ဘဲမိရှို့ဖျက်ဆီးသွားခဲ့တယ်လို့လည်းဖော်ပြထားပါဗျ။မေလ10ရက်ညနေ4:00ခန့်မှာအာဏာသိမ်းစစ်အုပ်စုကတမ101မှာစစ်ကူကား3စီးဖြင့်ပြန်လည်ဆုတ်ခွာတာကြောင့်ပြည်သူ့ကာကွယ်ရေးရဲဘော်တွေကဒရုန်းဖြင့်တိုက်ခိုက်ခြင်းနဲ့မိုင်းဆွဲတိုက်ခိုက်ခဲ့တာကြောင့်4ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့ပါဗျ။အဆိုပါစစ်စင်ရေးတွင်အာဏာသိမ်းစစ်အုပ်စုထံမှနေမိုင်းတစ်လုံး G3 G30 တောင်ခွန်ဘုံသီး2လုံး MA G ပေါက်3ခု40မမ14လုံး 5.56 G50 တောင်တင်စီရမိခဲ့ပါတယ်အဆိုပါစစ်စင်ရေးကိုမြိုင်ပကဖားနဲ့အတူကမာတပ်ပေါင်းစု KGF ကမာတပ်ပေါင်းစုတက်ခွဲနှင့်ပခုတ်ခုခရိုင်တရင်30 PDF ကမာတက်ခွဲ123တရင်73 KPKU ပကဖားပခုတ်ခု People Defense 4ပခုတ်ခု People Defense 4 The Red Reporter PKU Red Gray ကမာတပ်ပေါင်းစုPKU 3, DMG Damaji, Red Dragon, Blood Cobra, Kama Underground, Kama People Defense 4, KMDF 2ကပူးပေါင်းဆောင်ရွက်ခဲ့ကြတာပဲဖြစ်ပါတယ်။ဆက်လက်ပြီးအာဏာသိမ်းစစ်အုပ်စုကစီဆိုင်မြို့နယ်ထိပကျေးရွာရှိအရသာပြည်သူ5ဦးကိုဖမ်းဆီးထားခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ရှမ်းပြည်နယ်စီဆိုင်မြို့နယ်ထိပကျေးရွာရှိအရတားပြည်သူ5ဦးကိုဖမ်းဆီးထားကြောင်း PNL News and Info ကပြီးခဲ့တဲ့မေလ9ရက်နေ့မှာသတင်းထုတ်ပြန်ထားတာပဲဖြစ်ပါတယ်။အခုထိပြန်မလွတ်လာသေးဘူးအဆက်အသွယ်လည်းမရသေးဘူးအမျိုးသမီး4ဦးထဲမှာကိုဝင်ဆောင်အမျိုးသမီး2ဦးပါတယ်။အသက်40နဲ့50ကျော်အမျိုးသမီး2ဦးအသက်25နှစ်အရွယ်အမျိုးသမီး2ဦးအမျိုးသားတွေကတော့40နဲ့50ကျော်မှ4ဦးပါတယ်။30အောက်2ဦးပါတယ်လို့ PNL တပ်ဖွဲ့ပြောရေးဆိုခွင့်ရှိသူကိုခွန်ရဲရန်ကလည်း Rapid Call တင်းဌာနကိုဖြေကြားခဲ့ပါတယ်။ပြီးခဲ့တဲ့မေလ6ရက်နေ့အာဏာသိမ်းစစ်အုပ်စုကထိပကျေးရွာမှာအမျိုးသား9ဦးနဲ့မျိုးသမီး4ဦးကိုလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်ပြီးတော့ယနေ့အချိန်ထိပြန်လည်လွတ်မြောက်လာခြင်းမရှိသေးဘူးလို့လည်းသိရပါတယ်။အင်မတန်မှရက်စက်ရုံမာတဲ့လူသားတိုင်းလုံးမှုဖြစ်ပါတယ်။လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုလည်းဟုတ်တယ်ပေါ့။ဒီလိုပြစ်မှုကျူးလွန်တဲ့စစ်ကောင်စီကိုကမ္ဘာအဖွဲ့အစည်းတွေကမျက်စိမှိတ်ပြီးနေနေတာအလွန်ပဲရှက်စရာကောင်းတယ်။ဒါကြောင့်စစ်ကောင်စီကိုအပြောနဲ့မဟုတ်ပဲလက်တွေ့ကျကျအရေးယူပေးဖို့လိုတယ်လို့ PNL တပ်ဖွဲ့ပြောရေးဆိုခွင့်ရှိသူကိုခွန်ရင်းရန်က Rapid Call တင်ဌာနကိုဖြေကြားထားပါတယ်။လက်ရှိအချိန်မှာအာဏာသိမ်းစစ်အုပ်စုနဲ့ပအုပ်အမျိုးသားလွတ်မြောက်ရေးတပ်မတော်တို့ကစီဆိုင်မြို့နယ်နဲ့အနီးတစ်ဝိုက်မှာနေ့စဉ်တိုက်ပွဲတွေဖြစ်ပွားလျက်ရှိတယ်လို့လည်းသိရပါဗျ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကမ်ဘလူတိုင်နယ်မလဲရွာကိုအာဏာသိမ်းစစ်အုပ်စုကမိရှို့ဖျက်ဆီးခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။စကိုင်းတိုင်းကမ်ဘလူတိုင်နယ်မလဲရွာကိုအာဏာသိမ်းစစ်အုပ်စုကမေလ10ရက်မနက်ပိုင်းမှာမိရှို့ဖျက်ဆီးနေကြောင်းဒေသခံပြည်သူတို့က Rapid Call တင်းဌာနကိုဖြေကြားထားပါတယ်။9နာရီလောက်ကစာရှို့တာအခုထိမငြိမ်းသေးဘူး။လေရင်နဲ့ဘုံကျဲတာတွေက9ရက်နေ့ကဘုံကျဲခဲ့တယ်လို့ဒေသခံတို့က Rapid Call တင်းဌာနကိုဖြေကြားထားပါတယ်။အာဏာသိမ်းစစ်အုပ်စုကမလဲရွာကိုပြီးခဲ့တဲ့မေလ9ရက်နေ့မှာဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပြီးဒီကနေ့မေလ10ရက်နေ့မနက်9နာရီမှာထပ်မံမိရှို့ဖျက်ဆီးနေတာပဲဖြစ်ပါတယ်။လက်ရှိအချိန်မှာစစ်ဆောင်ပြည်သူတွေကရာသီဥတုပြင်းထန်ကြောင်စစ်ဆောင်အဖွားကိုတူအသက်သေးဆုံးခဲ့ရကြောင်ဒေတာကန်ပြည်သူတို့က Rapid Call တင်ဌာနကိုဖြေကြားထားပါတယ်မလဲကျေးရွာဟာအင်ဂျီ1000ကျော်ရှိပြီးတော့ရက်ကွက်6ရက်ကွက်နဲ့ဖွဲ့စည်းထားကလူဦးရေ9000ကျော်ရှိတဲ့ကျေးရွာတစ်ခုလည်းဖြစ်ပါတယ်မင်္ဂလာပါရှင်တက်မတော်သားများအနေနဲ့အာနာသိန်းစစ်တပ်ထံမှတာဝန်ထမ်းဆောင်လို့ရောပဲပြည်သူရင်ဝင်ကိုခိုးလုံလို့ပါကကျမတို့ရဲ့မမေ့ရင်ခွင် Mother Embrace Foundation ကနေជួយဆိုပါတယ်ရှင်ကျမတို့ဖွဲ့အနေနဲ့ပြည်သူ့ဘက်ကိုခေလွန်လာတဲ့တမတော်သားတိုင်းကိုအနိုင်ဆုံးအသက်ရှင်သန်ခွင့်အတွက်အားမခံကြပေးပါရစေ။ဒေသိတ်ဆက်သွယ်လိုပါက Facebook စာမျက်နှာဖြစ်တဲ့ Mother and Brace Foundation နဲ့ Viber နံပါတ်ဖြစ်တဲ့ +669
450-27707နဲ့ signal နံပါတ်တွေဖြစ်တဲ့ +669 450-27707နဲ့ +669 468-93570ကိုဆက်သွယ်နိုင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။အခုတင်ဆက်ပေးခဲ့တဲ့ Rapid Code ဌာနရဲ့ Daily News အစီအစဉ်ကိုတနင်္လာနေ့မှစနေနေ့အထိမြန်မာစံတော်ချိန်ည9:00အချိန်မှာတင်ဆက်ပေးသွားမှာဖြစ်လို့ဆောင်ရွက်ကြည့်ရှုနိုင်ပါတယ်။ကျွန်မကတော့မြင့်မို့ဝေပါ။